Okay. Oh, Mr. Gaines, you can't get it. General Giga down here, Giama Kuja by the Gaper Spy, General Pumpy, Janet Haro, General Pumpy. To me, I made you mean, General Dima, General Pumia Gari, winner of General Sipima. And I hear you, General Dima, you're not a negotiator. Okay, negotiator, General Mugu. Okay, who's all that? Okay, who's General Mr. Gaines? Okay. I'm going to miss you. Okay, thank you. ကျွန်တော်ကခမရကျွန်တော်ဖွင့်ပေးပါဘူးခင်ဗျာအဲ့ဒါခင်ဗျားတို့ကတင်ပို့မဆိုင်ဘူးနော်ဒါကျွန်တော်ကလူညိုကြီးစောင့်မှုနဲ့စစ်ဖို့ပဲတောင်းပြီးပြန်ပြောဖို့ကျွန်တော်မှတောင်းလို့ရှိတယ်ကျွန်တော်လည်းမတင်ထုံးပါတောင်းပါဘူးကျွန်တော်လည်းမတင်ထုံးပါမှတ်ပါဘူးဟုတ်ပါဘူးလူညိုကြီးအရာရှိချုပ်ပါကျွန်တော်တောင်းဝင်ရလူညိုကြီးစောင့်မှုနဲ့တောင်းဝင်ရှိပါဘူးအခုကျွန်တော်တင်ပြဖို့ကခွ
ပါဗျာကျွန်တော်တို့အနေနဲ့တွေ့နေကြထားလိုက်တော့ဒီလူတွေကကြတော့အမေအိုင်ကဟိုအရင်တော့ကျွန်တော်တို့စုံစမ်းစစ်ဆေးရေးကော်မရှင်မှာကျွန်တော်တို့တဘောပေါင်းရင်းနဲ့ပတ်သက်လို့မို့လေ့လာရတဲ့အဖွဲ့ရေးထဲမှာပါတယ်ဒီမစ္စတာဂိုင်းနဲ့လည်းတုံးလေးကောင်လောက်သူတို့တွေ့ပြီးပြီအဲ့တော့ဒါလည်းဆရာလည်းသိပါတယ်အဲ့ဒီကိစ္စအောက်ထားလိုက်တော့အဲ့တော့အခုကကျွန်တော်တို့ကအခုကျွန်မကအခုလာမယ့်စနေကြိမ်မြောင်လွတ်တော်မှာကြတော့ဟိုကျွန်မကနေပြီးတော့ကြတော့ဒီဟိုပါဘောဒီကျမရဲ့အဆိုတကူကျမတင်တဲ့ခါကျတော့ဟိုကဒီကျမအဆိုခုတင်မဲ့အချိန်မှာခုလက်ရှိလောလောဆယ်လဲဘက်ကပြဿနာဖြစ်ပေါ်နေလက်ရှိနောက်တစ်ခုကကျတော့ဒီဘက်ကအချိန်ကြီးရတယ်ကျမတို့နောက်ဆုံးအချိန်ကြီးကျမတို့ကသိရတာမရှိဘူးအဲ့တော့ပြောချင်တာကဟိုတရားကဟိုအမှန်တိုင်းပြောရင်တော့ဆရာကဒီကိစ္စတွေကကျမရှင်းပြမယ်အကြောင်းမဟုတ်ဘူးသို့တော်လည်းဒါဆရာကဒီမှာအခုဒါတောင်းရှေ့လူနေကျမပြောချင်တာအဲ့တော့ကျမတို့ကဒီဟာလေးတင်ပြရမယ်ဆိုတဲ့အချိန်ကြီးမျိုးမှာကျမတို့လက်ရှိဒီလုပ်ငန်းကြီးရဖြစ်ပေါ်တိုးတက်မှုကျမတို့သိချင်တယ်အဲ့တော့သိချင်တဲ့ခါကျတော့အခုကျမကနေ့ကတိုင်းဒေသကြီးဆိုရတာနဲ့ပြောကျမအဘဝင်းချုပ်ကိုကျမပြောပြတော့အဘဟုတ်ပြီတဲ့ဒါကိုတဲ့ဟိုဘယ်လိုခေါ်မလဲဟိုဒီဟိုဟိုအတွင်းရမှုဥစိုးစိုးစော်ကိုပဲသူတာဝန်ပေးလိုက်ပြီးတော့ဥစိုးစိုးစော်ကနေဒီစင်ပြိုးသွားဖို့ရအတွက်ကိုဆောင်ရွက်ပေးလိုက်ပါဆိုတော့ဥစိုးစိုးစော်ကအခုကျမတို့ကပြောနေဆိုတော့ဟိုသူကသက်ဆိုင်ရာဝန်ကြီးဌာနကိုတင်ပြတယ်ဝန်ကြီးဌာနတွေအနေနဲ့ကဟိုအစီအစဉ်ကအစီအစဉ်အစဉ်နဲ့မဖြစ်သေးတဲ့အတွက်ကြောင့်မလို့တွေ့ဖို့ရအတွက်ခက်ခဲရှိတယ်ကျမတို့ဒီလိုပြောတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျမတို့ကဟိုဥပိုင်နဲ့ဆက်မယ်ဆိုတော့ကျမကခုနကအင်္ဂဥလက်ဆိုင်ကိုဆက်တယ်ဆက်တော့အင်္ဂဥလက်ဆိုင်ကဘာပြောလဲဆိုတော့ဟိုသူတို့အနေနဲ့ကတော့တဲ့သူကဟိုဗိုလ်ချုပ်ဆောင်ကြီးရဲ့လက်မှတ်မပါဘဲနဲ့သူကတော့ဝန်ကြီးမဖြစ်နိုင်ဘူးလို့ပြောတယ်အဲ့တော့ကျမတို့ကအခုဒီနားကိုလာတဲ့ကိစ္စကကြတော့အဲ့တော့ဥလက်စင်ကိုကျမပါပြောစီဥလက်စင်အဲ့လိုဆိုရင်အင်္ဂရိုကိုပိုင်အနေနဲ့မြမစွာဥပိုင်အနေနဲ့ကဟောတော့ဒီလိုခွင့်မပြုနိုင်ဘူးဆိုရင်ကျမတို့မစ္စတာဂိုင်းနဲ့တော့တိုက်ရိုက်တွေ့ပြီးတဲ့အခါကျတော့ကျမတို့မြန်မာဝမ်မောင်ကုမ္ပဏီရဲ့ခွင့်ပြုချက်နဲ့ကျမတို့ဝင်မယ်ဆိုရင်အင်္ဂရိုဘက်ကဘာပြောမလဲဆိုတော့သူကဘာပြောလဲဆိုတော့မြန်မာဝမ်မောင်ကုမ္ပဏီကကျွန်တော်တို့ရဲ့လက်အောက်မှာရှိရဲကျွန်တော်တို့ကမတွေ့နဲ့ဆိုသူကတွေ့လို့မရဘူးဒါသူပြောတဲ့စကားနော်ကျွန်တော်တို့ကမတွေ့နဲ့ဆိုသူကတွေ့လို့မရဘူးအဲ့ဒီအတွက်ကြောင့်မလို့ငိုကျွန်တော်တို့ကအခုဒီအခြေအနေမျိုးမှာတော့ခင်ဗျားပါခင်ဗျားတို့ဒီမှာသွားပြီးပြောရင်ပြောကြည့်ကျွန်တော်တို့ကတော့ခွင့်မပြုဘူးဆိုတော့အခုဆိုလိုတာကကျွန်မမစ္စတာဂိုင်းကြီးကိုကျမတို့လာရဲဆိုရင်အကြောင်းကြောင်းကြမယ်။ဒါကြောင်းကြပြီးတဲ့ခါကျတော့ကျမတို့ကမစ္စတာဂိုင်းကြီးအနေနဲ့အဲ့ဒီလိုမြန်မာဝမ်မောင်ကုမ္ပဏီအနေနဲ့မြန်မာစီဝိုင်းဥပိုင်းမီဒီယာရဲ့အောက်မှာရှိလို့ဒီဗိုလ်ချုပ်ဆောင်ရဲ့လက်မှတ်မှာလွဲပြီးအခြားဘယ်သူမှလက်မခံရဘူးလို့အကြောင်းပြန်နေဆိုရင်ကျမတို့ကတော်ပြီ။ကျင်တဲ့ကျမတို့ပြန်မှာအတင်းဝင်ပေါ်ရတယ်ကျမတို့ကဘာအကြောင်းမှမရှိဘူး။ကျမတို့ကဟိုကိုယ့်ရဲ့အမြင်ကိုရရှိတော့ကိုကျမတို့လွတ်တော်လို့တင်တဲ့အခါမှာဟုတ်ပြီဒီကနေ့ဆောင်ရွက်နေတဲ့စီမံခန့်က transparency မရှိဘူးဆိုတဲ့ကိစ္စကိုကျမတို့ဒါပဲပြောလိုက်ရုံပဲကျမတို့ကဒီတလုံးနဲ့ပဲဘာကြောင့်မှမပါတော့ဘူးအဲ့တော့ကျမပြောချင်တာအခုဒီအကိုတို့အနေနဲ့ကဒါတာဝန်ရှိတဲ့အနေနဲ့အကိုကိုလာပြီးတော့မစ္စတာဂိုင်းစီကိုအကြောင်းကြားပေးနိုင်ရင်အကြောင်းကြားပေးဖို့အကိုတို့ကအကြောင်းကြားပေးတဲ့အဆင့်တီအောင်မလုပ်နိုင်ဘူးဆိုလို့ကျမတို့ကပြန်ရုံမယ်ကျွန်တော်တို့ကမလုပ်နိုင်ဘူးဆိုတာထက်ကျွန်တော်တို့ကလုပ်ပိုင်ခွင့်မရှိပါဘူးအဲ့တော့ဘသူကိုကိုကအကိုလုပ်ပိုင်ခွင့်မရှိရင်ဆက်ပါတော်မလို့ရှိရင်ဂိုင်းရဖုန်းနံပါတ်ပေးလားဟုတ်ကဲ့ဂိုင်းဖုန်းနံပါတ်လည်းအဲဒုံးလို့ကျွန်တော်လို့ဆိုလို့ရှိရင်ဂိုင်းနံပါတ်လည်းဆက်ရမှာကျွန်တော်ကအောက်ထီအစီအမေဖြစ်ပါတယ်အဲ့တော့ဗုံမီလာစင်တို့ခုနပြောတဲ့အဆင့်နော်ဒီထက်မှ၄ကောက်လောက်ဝင်ပြီးတယ်ဆိုရင်လေဒီထက်မှရှိတဲ့ဆက်ကျွန်တော်တို့ကတော့ဒီမှာလုံညုံရေးပဲလုပ်တဲ့အတွက်တို့စီကခွင့်ပြုတယ်ပါဟုတ်လုံညုံရေးကအကောအဲ့ဒီလိုပြောလို့မရဘူးလေအကောပြောတဲ့စကားတမျိုးဟိုရှင်းနေတော့လည်းမညီဘူးဖြစ်နေမှာမဟုတ်ဘူးလေလုံညုံရေးတယောက်ကကျွန်တော်တို့ဝင်တဲ့ခါမှာမဟုတ်ဘူးအဲ့ဒါလည်းရစစဲမယ်ဘာပါပြစ်ပါလဲတမျိုးအဲ့ဒါတူမှာဟိုဘက်မှာတမျိုးကမကြည့်လို့ဝင်ရဖြစ်ပါတယ်ဒီနေ့ဟိုဘက်မှာတို့ဒီနေ့ပို့ထားတာတော့တတ်ရှိတယ်ဒီလိုရရှိတယ်ရှိတဲ့ခါကျအဲ့ဒီနေ့ပို့ထားဒီနေ့ရုံးပရဖြစ်တဲ့အတွက်ဘာမှမရှိပါဘူးကျွန်တော်ရှင်းတော့မညီမလုပ်ပါဘူးမာကြီးကိုလည်းကျွန်တော်ကောင်းကောင်းသိပါတယ်ဒီလိုရအဲ့တော့ဘာလို့လဲသိပါစကန်းကြီးကျွန်တော်တို့တွေ့တယ်ဒီစီမံကိန်းကော်မရှင်ကျွန်တော်တို့လာတော့ဒီမှာ၃ရက်လာစစ်စစ်ဒီမင်းတို့ခုလိုသူကဆိုင်ရဆိုင်ဆရာကအစပုံချင်လို့ဖြစ်စီလေဒီစကိုင်းလို့နေခုပေါင်းဆောင်ရတယ်နှုတ်ခဏကြောင်ကြောင်နှောက်ဟောနော်လောက်တယ်ဒါကစီမံကိန်းအဆင်ပြေပြီးတိုင်းပြည်အတွက်အကောင်းဆုံးဒီလိုလေပိုက်ရတယ်ကျွန်တော်တို့ကျွန်တော်ပြောမယ်ကိုအကိုကျွန်တော်ပြောမယ်ဒါတွေ့ကျွန်တော်တွေ့ပါဒါတင်းမပို့လိုက်တော့တင်းပို့ပေးပါတင်းပို့ပေးလိုက်တော့တင်းပို့နေကျွန်တော်
အတူကြောင်းတော့ကိုတရင်ပေါ်ပေါ်တာကိုကတောင်းမရှိဘူးကိုဘသူကတောင်းရှိရတောင်းပေါ်ပေါ်တာကဘုမမကကျွန်တော်တို့ဆက်ဆံရေးယုံဆိုတာရှိပါတယ်တရင်ပေါ်လက်ခံတဲ့ဌာနရှိပါဟုတ်ပြီဆက်ဆံရေးယုံကဘုမမရှိဘူးမရှိဘူးဒီနေ့ယုံပည့်ရဖြစ်ပါတယ်ဒီနေ့ယုံပည့်ရဖြစ်လို့မရှိပါဘူးဒါကြောင့်မို့လို့ကျွန်တော်တို့လူမျိုးကြီးကသူမြတ်ရှင်ဖွင့်မယ်ဖွင့်နောက်တစ်ခုကတော့လူကြီးမင်းတင်ပြတာကျွန်တော်သဘောပေါက်ပါတယ်သို့တော်လည်းပဲကျွန်တော်အဆင်ရတော့ဖြစ်ပြီပြုံပြပြခင်ဗျာဟုတ်တင်ပြတာမဟုတ်ဘူးတိတာပါအများကြီးတိပါတယ်ခင်ဗျာကျွန်တော်လူကြီးမင်းတို့ကိုလည်းကောင်းကောင်းတိပါတယ်